along the name Santi. In them Zadekima, Pian Passion Pit, Piashin, and what other down in your subject, you go boozer, whom young man should call Chamas. Namo Janda Bhagavato Arahato Dhamma Dhammo Janda Namo Janda Bhagavato Arahato Dhamma Dhammo Dada Namo Dada Bhagavato Arahato Dhamma Dhammo Dada Dengan dengan nama Allah menglaba ini net half nesah nekune telabai saya. Dulu nasi deni dah kado witi bain bono. Adi witi bain dia mama meno doara witi. Mina jaran nana sara tidak mau hobi melu. Tui ne shit ne je seimu kutu. Biar ni dah. Ada ubah kutu meno doara witi kutu. Tahu ni? Mano Dwara Witi Mano Dwara Witi Say Taga Poinland Shillare say a saint temple no. To your people will build a kama, Boinga, Selena, Boinga Besida, Monodora was a time not out here, then get up no. Peter Zo from the J. Being Drayo, Naje. When I Selena, when go busy dam, not or I was under a piercing yapid. Drayonga Ayo, Tin Shanono, Iron Tin Shans or Twitter Kama, Yin be that way, Jack be that way, swear needed at Twitter Kama, Tinking and a pida. As drown pidapo. Zogaro can handy. Then was low. Say the good people can a day can aha. When I said na, when go visit that, Nora Wesa, Trayo, Aradiga, can a hound. Shinilo, Shin did. Soldier can a dead. I just sit in a big away, can man what I mean. Sidna can be Taga sit them about it. Na mene dauna ko uti be ma jaro zoru la daune da ma sit na be no atong no ma du no loba so de saga ko awaiza thingkhara so de padesa thoma ne to pyo le khama tana lo tu daun lo po oh thissa le ba daun le khama thamodiya so de name daun lo po name ro pyaung le shi da hman be me aya kawပုံစံကတော့ခွဲပြားခြားနာမှုမရှိဘူးအခုဇောဒါဆိုရှင်ပြန်အရိယတွေကရောကံလားမေးစရာဖြစ်လာရောစေတနာကံပဲလေဒါပေမဲ့ကိလေသာရှိရင်ကံကျွင်းကျန်တယ်ကိလေသာမရှိရင်ကံကျွင်းမကျန်ဘူးဖြစ်နေတာကံပဲပေါ့လုပ်နေတာကံပဲပေါ့ဒါမဲ့နောက်ထပ်ဖြစ်မဖြစ်ကျန်သေးတာကိုဟုတ်ပြီဒီဇော55ပါးရှိတယ်ဆိုတာသိခဲ့ပြီးပါပြီလက်ရှိဦးဇင်းတို့ပြောနေတာကတော့ကိုယ်တို့နဲ့ပတ်သက်ပြီးပြောနေတာကိုယ်တို့ကဒါနရှိမယ်သီလရှိမယ်ဘာဝနာရှိမယ်အဲ့ဒီကုသိုလ်3ခုထဲမှာဒါနကအနိမ့်ဆုံးလို့ပြောထားတယ်ဒါနကအနိမ့်ဆုံးသူကတော့ဒါမဲ့ဆိုးတာတော့မဆိုးလေကောင်းတယ်လေ good better and the best ကောင်းတယ်ပိုကောင်းတယ်အကောင်းဆုံးဟုတ်ပြီဘာဖြစ်လို့သူကောင်းတယ်လို့ပဲပြောရတာတော့ကိုကပင်မခံပြီးရှာလာတဲ့ပစ္စည်းကိုပေးပြရတာလေဒါဆိုရင်ပိုရတင်တာပေါ့မှန်တယ်လေ
လူတွေလောက်တဲ့လုပ်ငန်းစဉ်ကိုကြည့်ပြီးတော့ကုံသွားတာကိုတန်အောင်ထမဲဝယ်စားသူတို့အဲ့လိုတွေးမှာပေါ့နော်ဒါပေမဲ့ဖြစ်စဉ်ကြည့်တဲ့အခါမှာဒါနလုပ်တဲ့ဆိုတဲ့ပုံကိုယ်တွေဒီဇောအကြာကြီးမတည်ဘူးမတည်ခြင်းတော့မဟုတ်တာတည်ခြင်းတာပေါ့ဒါပေမဲ့အာယောကများတယ်လေဒါနလုပ်တယ်ဆိုပစ္စည်းကန်ရတာကိုပစ္စည်းကန်တယ်ဆိုကြတဲ့အခါဗျာဆွမ်းချက်တဲ့ပုံကိုယ်တွေအသိဆုံးဖြစ်မှာပါမနဲ့အာယုံဆွမ်းထားလောက်တဲ့ပုံကိုယ်ကြတော့သက်သာသာသူအိုးလေးတစ်လုံးတက်လိုက်တဲ့ဆိုတော့စကားမြတ်မြတ်ပြောစရာမရှိဘူးဟောဒါပေမဲ့9ပါး10ပါးပါတရားပါတစ်ထောင်ဖြစ်လာချီအကုသိုလ်ကတိုးလာတာအဲ့လိုပြောတာအကုသိုလ်တိုးဆိုဟာရှင်မြလေဒီလိုလှူတာလေအကုသိုလ်တိုးဆိုဖြစ်နိုင်လို့လားဩဇောပြန်ကြည့်ရတယ်ပစ္စည်းကင်နေတယ်သမကုသိုလ်ကိုလုပ်ဖို့အတွက်ဟင်းချက်ဖို့ပြင်ဆင်နေတယ်ကုသိုလ်ဖြစ်နေမှထင်လို့လားစကားပြောတာပါစီပြောနေရတာလေနားနဲ့ဆက်ဆက်ကြားခဲ့ပူတာပဲလေဥစ္စာကြောင်းရှိနေပြီဟောကြောင်းရှိနေပြီဆိုတော့ဒီတဲ့အတိုင်းပဲတွေးနေမြင်နေတာပေါ့အကုသိုလ်လုပ်နေတာတော့မဟုတ်ဘူးလုပ်နေတာကုသိုလ်ပဲဒါပေမဲ့ဖြစ်နေတာကအကုသိုလ်ဇောကံကောင်းတာကသူလုပ်နေတာကောင်းတာမို့လို့ဖြစ်နေတဲ့အကုသိုလ်ဆိုပေမဲ့အကုသိုလ်ကကြီးကြီးမားမားအကျိုးပေးနေစွမ်းမရှိဘူးလေဖြစ်နေတာပဲဒါဇောခေါ်တယ်ဒါကြောင့်မို့ကံကောင်းနေတဲ့ပုဂ္ဂိုလ်ကဘာဝနာခေါ်တဲ့စိတ်ကိုထိန်းရတယ်ဟုတ်ပြီဒါနလုပ်တယ်ပစ္စည်းကိုကင်တဲ့အချိန်မှတော့မှနော်လှူဖို့ကင်တဲ့အချိန်မှတော့မှကုသိုလ်စိတ်ဖြစ်ခြင်းမှဖြစ်တယ်အဲဆို तू ကတစ်အလှူခံပုဂ္ဂိုလ်မြင်နေတာနှစ်လှူဝယ်ပစ္စည်းကိုမြင်နေတာသုံးပန်းဝကျင်ရှိနေတာရူပံတဏ္ဍကန္တရတ္တဖောရဘောအာယုံ၅ပါးပတ်ပတ်လည်နေတဲ့အချိန်မှာမနောဒရဝိธีအကောက်ဖို့မဖြစ်နိုင်ဘူးမနောဒရဝိธีအမကောက်ရင်ဒါနကဘယ်လိုလုပ်ပြီးတော့ကံအားကောင်းမှာလဲဒါကြောင့်အကျိုးပေးအညံ့ဆုံးဘယ်လိုဖြစ်ညံ့လဲဆိုရင်ငရဲကြသွားဒီဒါနပေးလို့မရတော့ငရဲကြသွားတဲ့လူဒါနပေးလို့မရတော့ဘူးဒါနကျွတ်လို့ခြင်းနဲ့ဆိုရင်လေခန္ဓာကောင်းကောင်းလေးရှိဖို့ဝေးတော်မှခန္ဓာကောင်းရတယ်ဗျစုပ်ပြတ်နေတဲ့ခန္ဓာမျိုးဆိုတာဒါနကျွတ်ကမပေးခြင်းဘူးသူကမျက်နှာလိုက်သေးတယ်အဲဒါမို့ဒါနနဲ့ပတ်သက်ပြီးခိုင်မာတဲ့အကျိုးလိုချင်တယ်ဆိုရင်ရှေးလဲနောက်ရှေးလဲနောက်ဒီမလှူခင်ရှေးလှူနေဆဲလှူပြီးအဲ့ဒီကုသိုလ်ကံတွေတည်နေဖို့အထောက်ပံ့လိုသေးတယ်အဲ့ဒါဘာခေါ်အလှူခံပုဂ္ဂိုလ်အလှူခံပုဂ္ဂိုလ်အဲကြောင့်သံဃာကိုရှာရတဲ့ဆင်ရောက်လာတာပေါ့သီလပြည့်စုံတဲ့ပုဂ္ဂိုလ်ရှာတဲ့ဆင်ရောက်လာတာပေါ့ဘာဖြစ်လို့ဒါနကံရဲ့သဘာဝကိုအာနေတာအာနဲ့မှာပေါ့အာယုံတွေနဲ့ပေါင်းထားတာကိုပြီးတော့ဒါနကိုအချိန်တိုင်းလောက်တာမဟုတ်ဘူးလေတတ္တတရားပေါက်တဲ့ချိန်မှာထားလောက်တာထားလောက်တဲ့အချိန်မှာတောင်မှကုသိုလ်ဇောကအကြာကြီးမတည်တာမို့လို့ကုသိုလ်ဇောများများဖြစ်အောင်လှူခံပုဂ္ဂိုလ်ကောင်းကောင်းရှာရတယ်အဲဒါကြောင့်တစ်အလှူခံပုဂ္ဂိုလ်ဒီကိုယ်နဲ့တည်သူဖြစ်ခဲ့မယ်ဆိုရင်နှစ်အဲ့ဒီကိုယ်နဲ့တည်တဲ့အလှူခံပုဂ္ဂိုလ်ကသံဃာထဲမှာပါနေမယ်ဆိုရင်ကုသိုလ်ကပိုကောင်းတာပေါ့ဘာဖြစ်လို့ဒါပြောတာလဲဆိုတာဘုရားကိုမေးတာကိုအရှင်ဘုရားတပည့်တော်ဘယ်မှာလှူရမှာလဲဘုန်းတော်မေးတဲ့အခါမှာဘယ်မှာလှူရမှာလဲဘသူကိုလှူရမှာလဲမတူလေဘသူကိုလှူရမှာလဲဆိုတဲ့စကားကိုပြောတဲ့အခါမှာမင်းချစ်တဲ့သူလှူပေါ့မှန်တယ်လေမချစ်တဲ့ပုဂ္ဂိုလ်သွားလှူရင်အလှူဖြစ်ဖို့အကုသိုလ်ဖြစ်ဖို့ပုံများတယ်ဒါဆိုတော့ဘယ်မှာလှူရမှာလဲနေရအောင်မေးတဲ့အခါမှာအနုတ္တရံပုံညခိတံလောကတ္တကိုယ်တို့ကြိုးမျောပုတ်ပြီးတော့သံဃာကြီးတွေးတဲ့ပုဂ္ဂိုလ်တွေဆိုရင်တော့သံဃာကိုလူရှင်ပြရဲ့လူတွေရှိတာပဲလှူလို့မရတယ်လေလှူလို့မပြောဘူးရတယ်တစ်တရိစ္ဆာန်လှူလို့ရတယ်နှစ်ကိုကျင့်တရားမကောင်းတဲ့သူလှူလို့ရတယ်သုံးကိုကျင့်တရားကောင်းသူလှူလို့ရတယ်လေးဇံရ
လူရတာပဲလေပြီးတော့အရိယပုဂ္ဂိုလ်10 ယောက်ပြီးရင်ပိစကဗုဒ္ဓပြီးရင်ဖရာအလှူခံပုဂ္ဂိုလ်14 ယောက်ရှိတယ်လေဗျာချက်တဲ့သူလှူလို့ရတယ်ဒါပေမဲ့လူဆိုတဲ့ပုဂ္ဂိုလ်ကအကျိုးကိုမလိုဘူးကြိုက်တဲ့လောက်ပြောရရင်တော့လိုချင်တယ်အဲ့ဒါရုပ်စင်တော်ကစီးပွားရေးလုပ်တဲ့ပုဂ္ဂိုလ်တွေဆိုရင် right place နေရာမှန်လေးရွေးတယ်ကိုနဲ့တူစီးပွားလုပ်မဲ့ပုဂ္ဂိုလ်က right person လူမှန်ဖြစ်ဖို့လိုတာကိုဘာဖြစ်လို့လဲငါလာလူတာမဟုတ်ဘူးဒီတဲ့ပိုကြီးပွားတာကိုလိုချင်လို့လူတဲ့ပို့လည်းဒီတိုင်းပဲမယူဘူးဆိုပေမဲ့ပေးတဲ့အခါမှာပြန်ရတဲ့ဟာကပိုကောင်းတာလိုချင်တာပေါ့အစင်းမြင့်တဲ့ပုဂ္ဂိုလ်တရားချီးကျူးတာနဲ့အစင်းနေတဲ့ပုဂ္ဂိုလ်တရားချီးကျူးတာနည်းနည်းခံစားကြည့်ပေါ့ကိုယ်ပေးတဲ့အခါမှာစဉ်းစားနေကျေးဇူးတင်တဲ့နော်စိတ်ထဲမှာသိပြီးတော့မခံစားရဘူးဩတကယ်ကိုဟောအရာရှိတွေပဲဖြစ်လူကြီးပဲဖြစ်ဟိုတာတို့နော်ကောင်းလိုက်တာနောက်လဲလွန်းနေမလီဝမ်းသာတာကွာတယ်အခြေခံကွာတာဒါနကသူ့တဘာဝကိုကဇောဖြစ်တဲ့အချိန်မှာအကြာကြီးမဖြစ်ဘူးအာယုံတွေကာနေတာမို့လို့အဲ့ဒါကြောင့်အာယုံကောင်းဖြစ်တဲ့အလှူခံပုဂ္ဂိုလ်ပြန်ရှာရတယ်အဲ့ဒါမှကုသိုလ်ကံပိုကောင်းလာတာကိုဒါဆိုရင်ဒါနထက်ဥစဉ်သွားမယ်သီလကြတော့ဒါနနဲ့မတူဘူးကိုယ်ခန္ဓာမှာကတ်သွားတာကာယကံဝစီကံကိုထိန်းတာကိုဒါနကကာယကံဝစီကံထိန်းစရာမလိုဘူးဆက်ပြီးလည်းပြလို့ရတယ်ပြီးတော့လေလူသားတဲ့ပုဂ္ဂိုလ်လည်းဟန်လုပ်ပြီးတော့ဘုရားတက်လို့ရတယ်ဒါနကလုပ်လို့ရတယ်အဲ့ဒါကြောင့်သူကအားနေတာသီလကဟန်လုပ်လို့မရဘူးဘလောက်ပဲဆဲကျင်တယ်ပြောမဆဲဘဲနဲ့ထိမ့်ပြီးနေရတာသီလမဆဲဘဲနဲ့နေတာကိုအော်အရင်ကဆက်တတ်တယ်လို့အခုမဆဲတော့ပါလားအလိုလိုထင်ကြီးစရာဖြစ်လာတာဒါသီလရဲ့ကံပဲဒါဆိုရင်ကာယကံဝစီကံကြာပူပြီးသားပါဗျဝိရတိ3 ပါးဆိုတာဒါသီလရဲ့ဂုဏ်ကိုပြတာဒါဆိုရင်ကိုယ်ခန္ဓာနဲ့ကပ်ပြီးပန်ကားမို့လို့ပြောမယ်လုပ်တိုင်းလုံးမယ်လုပ်တိုင်းဒီဥဆိုင်ရတယ်အဲ့ဒါဇောကပြန်ကောင်းလာတာပေါ့စိတ်ပြောင်းရင်ပြောင်းသလိုဇောကလည်းပြောင်းတယ်လေဒါနဲ့ဇောလည်းစိတ်ရဲ့တဘာဝပဲလေဗျာဒါမနောဒွါရနော်တွေးပြီးပြောတော့မယ်ဆိုတွေးရမှာပဲလုပ်တော့မယ်ဆိုတွေးရမှာပဲတန်းလုပ်တာမဟုတ်တန်းပြောတာမဟုတ်ဘူးဩအဲ့ဒါကြောင့်မပြောခင်တွေးတော့မနောဒွါရဝီထီဖြစ်တာပေါ့တချို့ကမတွေးနဲ့ပြောတယ်ပေါ့မဟုတ်ဘူးမတွေးနဲ့ပြောလို့မရပြောမယ်လို့တွေးမှပြောတာမပြောနဲ့မတွေးနဲ့ပြောလို့ရမှမရပါနဲ့မတွေးနဲ့လို့မရဘူးဒါပေမဲ့တွေးမြန်တော့ပြောမြန်တာတွေးမြန်တော့လောက်မြန်တာနည်းနည်းတွေးမြန်ပြောတယ်နည်းနည်းတွေးမြန်လုပ်တယ်မှားတာများသွားတယ်မြန်တွေးပြီးနည်းနည်းပြောမြန်တွေးပြီးနည်းနည်းလုပ်အမှားနည်းသွားတယ်ဘာဖြစ်လို့လဲသီလကထိန်းတာလို့ဒါဆိုစဉ်းစားကြည့်ပြောမယ်စဉ်းစားတိုင်းလုံးမယ်စဉ်းစားတိုင်းသီလပြန်ကြည့်နေရတာကွာမကြည့်အဲ့ဒါတတိထားတဲ့ခေါ်တာတတ္တာတတိဟိရိဩတ္တပအစရှိတဲ့တရားတွေကလူတယောက်ကုသိုလ်ဖြစ်စေတာကိုဒါကြောင့်မို့ဟောပေါ့နော်ပညာလည်းတတ်မယ်အတိလည်းရှိမယ်ကိုယ်လည်းတတ်မို့ထားမယ်ဆိုရင်ရာထူးကြီးလာလေးပို့ပြီးတော့ကိစ္စဆိုင်လေးပဲကိုတတ်ဖို့မထိုင်တော့ရာထူးကြီးလေးပို့ဆိုလေးပဲပြောတဲ့စကားတကူကမတူဘူးအောက်ကလူတယောက်ပြောတဲ့စကားကလူတိုင်းကြားတာမှန်ပေမဲ့လူတိုင်းမကျင့်ကြဘူးအပြည့်ယူဖို့လည်းသိစိတ်ကိုမရှိဘူးဘာဖြစ်လို့လဲအစင်တန်းမှမရှိတာဒါမဲ့နည်းနည်းကြည့်လာကြည့်ပြောတဲ့စကားအတီဖြစ်တာဒါဆိုရင်ပြန်စဉ်းစားရတာပေါ့နော်ဒါကြောင့်ဟိရိဩတ္တပဟိရိဩတ္တပကုသိုလ်ဖြစ်တဲ့အခါသမုအာကုသိုလ်မလုံအောင်ထိတဲ့အခါမှာ तू ကတကားတစ်ခုပဲအထိန်တစ်ခုပဲအဲ့ဆိုတော့ဗျာသီလကဟိရိဩတ္တပမရှိဘဲနဲ့မတည်ဘူးအဲ့ဒါလောကပါဠိခေါ်တယ်လောကကြီးကိုစောင့်ရှောက်ပေးတာအဲ့ဆိုရှင်ကြည့်ပေါ့မျက်လုံးပွင့်တဲ့ချင်းနဲ့အိတ်တဲ့ချင်းဒီထဲမှာသီလလက်ထက်မှာရှိပြီးလှူခြင်းတဲ့စိတ်ပေါင်းမှာလှူရတာဒါနအထင်တိုင်းမရှိဘူးသီလကအထင်တိုင်းရှိတယ်ဒါကြောင့်မို့သူအကျိုးပြီးအာသံတော့အပယ်မကြစရာဘူးမရဘူးဆိုတာမရှိစရာဘူးသီလကဒါနအကြည့်အောင်တော့ပုံကငရဲကြာသွားကြည့်မပေးတော့သီလကငရဲလုံးဝမကြစရာဘူးဘာဖြစ်လို့သူကြားထိန်းခဲ့ရတာလေ
sorry. I'm poor Java, never your abo. That's so yin. A council finger, a council mode. To a cune, no go tenali. Seko tina movu. Seko being at a maduma. And being at a mapara, bawana. Bawana jarobia, you go sayara. Minane, pound, mine. Jara Bamado, Jara Tara. Oh, take a look, we tip it as to Vazo. Minda, we tip it at Mammy May. Think I be Livia, so body we teach it, Zoma body we teach it. Zoma body we teach P. Ahudo, a pido. My pigeon no more, Pilo, Maya. Danamo, a demanda, manda, brader at the brader. Mina chima, Zoma buying, Pian reader chima, Lolobido, Agudo Pimaro. Aja, Mada. Tia Mada.ပြောတာတော့ခက်တယ်တရားထိုင်တယ်လို့သူကလေ့ကျင့်ဖြစ်နေတာဒီလိုထိုင်တာမှတရားထိုင်တယ်ထင်တာမဟုတ်ဘူးတရားတာကိုမှတ်နေတာဒါဆိုရင် तू ကစိတ်ကိုထင်ရတာမို့လို့မြင်ကြားနန်းဆဆတိတိတွေ့မြင်တဲ့ချိန်မှာလဲတွေ့ပြီးမှမြင်တယ်ကြားတဲ့ခါမှာလဲတွေ့မှကြားတော့အိုးအကုန်အကူးဆိုဖြစ်နေတာဒါကြောင့်ဘုရားကနေလံပြီးတဲ့ထက်မှာဒါနကိုအာရပါရအကုန်ကြားခံပြီးတော့တနေ့ကုန်လုပ်တဲ့ပုဂ္ဂိုလ်ထက်မေတ္တာကိုအာရပါရခြေခြေနဲ့တိတိကျကျနုတနှင်းစာနွားနုတနှင်းစာပို့တဲ့သူပွားတာပြောတာဒါနကကာယကဝစီကမထင်ဘူးလေပြစ်လို့လေရောနေလေပြစ်ဖို့လွယ်လေပဲဘုန်းကြီးမို့လို့သာနာလာပြတာအဲ့ဒါတော့မှဘုန်းကြီးကကျင်ရိုးစံမကောင်းဆိုတဲ့စကားပြီးတော့အစင်တမ်းမရှိဆိုတဲ့အခြေအနေရှိရင်မပြည့်မပြရဒီလိုလောက်တာဒီလားဒါမျိုးလုပ်လို့မရဘူးလေဘာဝနာဒါမျိုးလုပ်လို့မရဒါကြောင့်မို့ဒါနထက်သီလထက်ဘာဝနာတကယ်လို့သာပေါ့နော်ဘာဝနာကစိတ်နဲ့တိုက်ရိုက်ချစ်ဆက်ထားတာကိုဘာဝနာကမှန်သွားရင်ပြောတာဆိုတာနေတာထိုင်တာတက်ရလာတယ်သိတတ်လာတယ်ဘယ်သူမှမကြည့်ခဲ့ဘူးပြောတာဆိုတာသိတတ်လာရင်လူတာတန်းတာပိုတိကျလာတယ်အဲ့တော့ဂရုစိုက်ကြပါတရားထိုင်တယ်ဆိုရဲစကားရဲ့နောက်မှာကိုကျင့်တရားတွေပြပြနေတာရှိတတ်တယ်လူတာတန်းတာဂုံရှင်းဝါတွေပါနေတတ်တယ်အဲ့ဆိုရင်ဇောကအားပြန်နေသွားတာပေါ့ရှင်ပြရဲ့ဇောအားနဲ့ဘာဖြစ်တာမလဲကုသိုလ်လုပ်တာဒီထဲမှာရှိတယ်လေအကုသိုလ်တာဒီထဲမှာရှိတယ်လေဇောဆိုတာကုသိုလ်လည်းဟုတ်တယ်အကုသိုလ်လည်းဟုတ်တယ်အခုဒါနသီလဘာဝနာပြောနေတာမို့လို့အကုသိုလ်မပါသေးဘူးဒါဆိုရင်ဂရုစိုက်တဲ့မစက်နဲ့မေးကြည့်ပေါ့လိုရင်လုပ်လေအားရှင်မြတ်ဒီတော့ဘာမှမမျှော်လင့်ပါဘူးလုပ်ချင်လို့ကိုလုပ်တာအဲ့ဆိုရင်ပေးမှာပဲယူတော့အဟောပြန်ပြောမှာမရလည်းကိစ္စမရှိပါဘူးရှိနေတဲ့အချိန်မှာသာပြောတာဒီစကားကတကယ်မရှိတော့ဘူးဆိုရင်လိုချင်တာပဲကျမ်းမာနေတဲ့အချိန်မှာရာသူတို့ဂိမ်းဆိုင်ဘူးအင်ဂျီချုပ်ပြီးတော့ရှောက်သွားနေမှာယောဂဖြစ်လာကြည့်အကာကွယ်လေးတော့လိုတယ်အနည်းဆုံးစွတ်ကျအင်ဂျီလေးတော့ဝတ်ထားအောင်မှာအေးပတ်မှာဆိုလို့ကောင်းနေပြေးနေတဲ့အချိန်မှသာမလိုဘူးဆိုတဲ့စကားပြောတာမကောင်းဘူးရောနေတော့လိုချင်တာပဲမလေးတဏှာများညာလို့မရပါဘူးเนาะအဲကြောင့်ဒါနသီလဘာဝနာကောင်းတယ်ပိုကောင်းတဲ့အကောင်းဆုံးဒါဆိုရင်တနေ့မှာသုံးခုစလုံးလုံးနေမယ်ဆိုရင်စိတ်ကိုထိမ့်မိသားဖြစ်တယ်အဲကြောင့်ဒါနလုပ်တော့မယ်ဆိုရင်သီလရည်ယူရတယ်ကိုယ်နဲ့နှုတ်ကိုထိမ့်လိုက်တာပြည့်စုံလို့မပြည့်စုံသေးဘူးလေစိတ်ကိုပြန်ထိန်တရားနာအဲ့ဒါကြောင့်ရိုးလူနေတဲ့လူနဲ့တရားနာပြီးမှလူတဲ့လူဘယ်ကပိုပြည့်စုံမယ်ထင်လို့လဲရှင်မြတ်ဘောက်ကြီးပြောတာလေမပူနဲ့ဗျာပုံညာကရိယာဝတ္ထု10ပါပုံညာကကုသိုလ်ကောင်းမှုကရိယာကလောမယ်ဝတ္ထုကအကြောင်းကောင်းတဲ့အကျိုးကိုလိုချင်တဲ့ပုဂ္ဂိုလ်တွေလောက်ရမယ့်အကြောင်း10ခုဒါနမှာ3ခုပါတယ်ဒါနပတိဒါနပဒလူမောဒနာသီလမှာ3ခုပါစာယနာဝေယဝိသဘာဝနာမှာ4ခုဘာဝနာဓမ္မသဝနာ
Dhamma Dedana Deti Su Kama. Let alone trouble. Not Lunabi, not a dreamy and never thought on Yabu. Naga never be a movement. She did show Luda Dana. Hobby, Managoloma. Bawana, a Jumiara, Bauna Devega, a Jumiara, a Yedan, a lower logo, Bauna for a Dana Loda Bogua, Loba, Nerabo. Ilasa de Bogua, Doda Nere, Nere Sugrega, Mida, a Jida. Bawana Bora Bogua, Moha a Nere, Amwa, Pina a Jida. That's a Zorema Loba, Doda Moha, Jo Nida. As Rimbia, not that Pime Zoriga, Aloba, Adoda Amwa Kore, Kudo Zori Resin, baby, was a Shilomaro. And a Chua Shidi, they are Manajabu. The Chua, they are Nare, Ayo, Masaibo. Jogona. As in, she needed Zoga, Blue Tini Mado. And I job the Siwas Gamas to don't fluctuate at a champion. European roller coaster, Sidama, Todan to Tosido Miabu, and Jagoma Bo. Pure Geno Twasida, a person baby. Ah, Yoga Pillow, and Jalo Jam, Bulo Mups, same Biuli, the Dame Dilo Bede, Shilo Bede, so the Sagaro, Hoda Bo. Dame Boaga, Ateja, Miani, Boa Bit, Mingo Mabo, Nyare, to Puda Valley. Koda, dear Horace, Yolama, Duyara, a Yangaso and go now like, oh, yeah. To me, dear Hoy, a horror dear go on Biasaya, what pony surely. The pony blue, Hodale, ah, the Yarison, that he would tell you what I found there. Go a dozen that. Go build this early. Ludi Bapini, the end of the Grimson and book, one no, I don't want. Time a cuckoo rain, dear Ho, dear Bio, Southern as him, Yola Kama. Book, you said that lie. Where Boguaro, dear Hema, when I get out to Seva Hema, Bono. Baro, Shinibi. Doesn't do a Juro, Tadro, Yamabe, Sakuzuin, Samuelson, Lomayama. The Kudalo, Mayabu Livia. Then you pay a Sakubora, or Agule, Dana Loda Boguaro. The Yamare, Osaro Yama board. I'm a party Dana, Mlodai, Osa, Mediabu. Hashimia Yama, the Mediabu. I'm a young Durishi. She look Lucan. Machine Lumakayabu. She look think a machine a day, Makayabu. I will look at Sharon Lotao. A consonant sound out. The Gajan Madridabu. Be upon the she was a do, but do my Kakamuma Bain and food. To do Bain, Kakamuma Bain and the Bisia. Jandu Bainane, Durabo. Oh, is it was Sha? A Kakwe, law. Pandidana so a Kawa Lobida Valley, and now we as a Kawe, Lobida Bay, Kobiasi, Bovido Kaima, Toa, Side. Arago, is a child, then big who body. That's a shame, is a child, you quick Kaimalam, hopefully, good of Yambida. That's a Yize quick, Makayo Yada, Yada bo. Udozo, Kindiwodo, Lure. That's a Beronga, is a quick kind of a thing I feel at the level, no? My body was the other thousand of wit and draw, mean. Pesia, Simbudogo, Flurechema, is a quick kind of Flugere. Shimia, ye is a kind of Misa Kalumiaula, kind of kindly. Say Mambodo, Lurabo. I feel ye can other, Jesura, Mine, Sasanivida. Yellow Tiabi Melo, Tema, see Winida. Chatania Mapella. Gia, Mija, Mijisura, Kabadi, Kababima, Yeda, Dube, Koya Kuduria, Ye Jitema, see when it is Yellow and Yeda, Tishi, Nidaba. Piagobi, Meshiwu Tiabi Melo, Bonida Molo, Luai, Chemi, ascendant Pide, Daniel Pia Piama Pikima, Dewa, Oda, Man. Manago Aunali.
多拖拉木多带拉木不不米怕的不米说米怕的个提的我老开的古多个米机地的大家不一差别的မချရလားဆိုရတာပေါ့နော်ဒါကြောင့်အဲ့လောက်ထိယူဆမကြည့်နဲ့ကုသိုလ်မျှဝေဖို့ရည်ပြီးတော့ပတ္တနုမောဒနာပစ္စည်းဥစ္စာရှိတာမှန်ပေမဲ့ခရိုနီပါကွာခရိုနဲ့ပါကွာခရိုပြပါကွာတခါတည်းမကောင်းတာနဲ့ကြော်ကြတယ်လို့လောကမှာရှိနေတာပဲလေပတ္တနုမောဒနာရှိတော့ချမ်းသာတာကိုဘယ်သူမှအပြစ်မမြင်ဘူးဒါအတိတ်ကံကြောင့်ချမ်းသာတာဘာမလုံးနဲ့မလေးသွားပြောလို့တော့မထူးဘူးကံကြည့်ချမ်းသာတာကိုသူများချီကျူးတာတချို့ချမ်းသာတာသူများအပြစ်ပြောခံရတာလေချမ်းသာမှာပေါ့ကွာဖားတာကိုဖားတိုင်းချမ်းသာတာမဟုတ်ဘူးလေနော်အဲ့ဒါကြောင့်ဒါနမှာသုံးခုပြည့်စုံတယ်ပြောတာပေါ့လာပြီသီလဒီသီလမှာဒါရှောင်ရင်ဒါဆောင်ရင်ဒီသီလကအပယ်မကြောက်သူကထိမ့်ပြီးတယ်အပယ်မကြောက်မှထိမ့်ပြီးတာနော်ပြီးတော့ယောဂမရစေရဘူးရှောင်သီလပြည့်စုံရင်အပယ်မကြောက်ဘူးယောဂမဖြစ်ဘူးအသက်ရှိတယ်ပေါ့လူဖြစ်လာပြီးအသက်ရှိမယ်ကျမ်းမာမယ်ရုပ်ချောမယ်ဒါပေမဲ့အပါစာနာဘယ်သူကကိုမလေးစားမယုံကြတဲ့နေရာသွားကြည့်ကိုတွေ့ဘုန်းကြီးမလို့လေးစားမထင်လို့လားဆူတောင်းလေဗမာပြည်မှာတောင်မှနေရာတိုင်းလေးစားဖို့လေလေးစားခံရင်လို့မဟုတ်ဘူးဒါပေမဲ့လေးစားလို့တဲ့အခြေအနေကံပါမလာဘူးအဲ့ဒါဆိုဘာလို့လေးစားအောင်အမျိုးမျိုးလုပ်ပြတယ်ဆင်တချို့ပုဂ္ဂိုလ်များဘယ်နေရာသွားအပသနာပါတော့အချံရံပေါ်တယ်အတိမတ်အပြုခံရတယ်အတိမတ်ပြုခံတယ်တခါကျရင်ကိုကနေတော့ဇိုတင်းလောက်တာတော့မှလေအတိမတ်မပြုဘူးအဲ့ဒါစဉ်းစားကြည့်လူတယောက်ဖြစ်တယ်ယောဂလည်းกินတယ်ရုပ်လည်းလှတယ်ပေါ့စီဝါလည်းလောက်တယ်ဘယ်သူမှကိုမယုံဘူးဘယ်သူကမှကိုလိုမဆက်ဆံဘူးဘာဘာလို့စားမှာတုံးအဲ့အပသနာလည်းရည်ကြည့်တာပဲအပသနာဆိုတာယူသည်လေးစားတာမာနကင်းမှရတာကိုအချမ်းရံပေါ်တဲ့အချွေရမြတဲ့ဘယ်နေရာတော့အထက်တန်းကြတယ်ပေါ့ဗျာပြီးတော့ဝေယဝိသအရာရာကိုကိုရွယ်လို့မဖြစ်နိုင်ဘူးလေဒါပေမဲ့ဘယ်သူမှမကူဘူးဆိုရင်ကိုပဲလုံးအောင်တော့မှာပေါ့ပကံစေးလဲကိုပဲပြီးတော့ဟိုလိဒီလေးလဲကိုပဲပြီးတော့အကုန်လုံးမိဖို့ရှင်းတာစအိမ်တကြီးတွေသိပါတယ်စင်ကမနေတဲ့ပုဂ္ဂိုလ်အသိဆုံးရေချိုခန်းစသူဆေးရတယ်လာတဲ့လူတိုင်းလိုက်ကန်းစိုးကိုမသိဘူးအိမ်တကြီးဝန်သားစရာပေါ့လေဒီစကားပြောခက်တာအိမ်တကြီးတော့ပဲတက်တာတင်တဲ့လေအိမ်ငါရမတက်ဘူးဆိုပြီးပြီမခေါ်ပေမဲ့ရောက်လာတာတော့ကံကကုသိုလ်မှာပဲကြည့်အောင်ဝိယဝိသဆိုတာကုသိုလ်ကိုတောက်စီအောင်ကိုယ်တိုင်ပါဝင်တာလေဆက်ပြောတာမဟုတ်ဘူးလေဇောမမေးနဲ့နော်စိတ်ရဖြစ်စင်နော်ကုသိုလ်တိုင်းမှာသူပါဝင်တာပကံစိတဲ့နေမှာလည်းသူပဲစပွဲပြင်ပေးတဲ့နေမှာလည်းသူပဲဟင်းချက်တဲ့နေမှာလည်းသူပဲလောက်တော့ကပြောတာပါဟောရလာကြည့်ဟင်းချက်တဲ့နေရာသွားကြည့်စရာမလိုဘူးပကံစိတဲ့နေရာသွားကြည့်စရာမလိုဘူးပကံတုတ်တဲ့နေရာကြည့်စရာမလိုစပွဲပြင်တဲ့နေရာသွားကြည့်စရာမလိုဘူးပြေးစုံတာအဲ့ဒါဝေယဝိသကုသိုလ်ပေါ့လူဖြစ်တယ်အချမ်းရံပေါ်တယ်အောက်တန်းမကြဘူးကြည့်အောင်ကိုမဲလက်တွေအများကြီးကိုကြတော့ခေါ်ဖုံးဆက်ခေါ်တာတော့မှလေသူတို့အားတဲ့နေကိုပြန်ရွှဲတဲ့ဘဝကိုတယောက်တည်းအထီးကျန်ကမလုံးနိုင်ဘူးမင်းတို့ပါမှလုပ်လို့ရတာတချို့များပြောလိုက်ကြည့်ငါလေးကုသိုလ်လုပ်ချင်မဟုတ်ဘူးနဲ့အကုန်ပွင့်နေတယ်လို့လာတာကိုကြတော့လေတစ်နှစ်သာကုန်သွားစောင့်တာဘယ်သူမှမအောင်မတူဘူးအဲ့ဒါကြောင့်လက်ပါပြီးလှုပ်เสียမလို့တဲ့လူတွေရှိတယ်လက်ပါပြီးမအားတဲ့လူတွေရှိတယ်ဝါရလေတကယ်ပြည့်စုံပြောတာပေါ့ဘာဝနာဆိုတာကအကျိုးများတဲ့အတွက်ဘဝမှာသမထစိတ်ကိုတည်ညာလုပ်တာဝိပဿနာခန္ဓာမှာရှိတာကိုသိအောင်ကြိုးစားတာအဲ့ဒါဘာဝနာခေါ်တယ်အဲ့ဒီလိုမျိုးစိတ်ကိုတည်ငြိမ်စေတာရဲ့အမှန်ကိုသိစေတာရဲ့ကဓမ္မတဝနာတရားနာတာလည်းဟုတ်တယ်ဓမ္မဒေသနာအသိတာကိုပြန်ပြောပြတာလည်းဟုတ်တယ်ဒိဋ္ဌိစုကံမှာမှန်ကန်တဲ့အတွေးနဲ့မှန်တာပဲလုပ်တာလည်းဟုတ်တယ်ဒါဆိုတရားနာပြီတရားနာကြတယ်ဗမာတော့တရားနာဗမာပဲရှိတယ်ဒါပေမဲ့ဘာဝနာဆိုတဲ့အောက်မှာပဲရှိတာဘာဝနာဖြစ်ခဲ့တာမဟုတ်စိတ်တည်ငြိမ်လားမဟုတ်ဘူးဟိုဆိုရင်တရားဆိုရင်
အဲ့ဆိုရင်ဒီမှာဇောတွေကအမြဲတမ်း stable မဖြစ်ဘူးကိုယ်တို့ပြလိုက်အခုတို့ပြကိုယ်တို့ပြအခုတို့ပြလိုက်ဆိုတော့အတက်အကျမြန်တာပေါ့အတက်အကျမြန်ပြီဆိုရင်အစင်မပြေဘူးဗျတက်တဲ့ချိန်မှာဆိုနှိမ့်နှိမ့်လေးတက်တာကြိုက်လေဝေါနဲ့ကြတော့အမလီရင်ကိုအေးသွားတာပဲသွားမယုံတော့စီကြည့်တယ်ရှင်မစီဘူးလားငယ်စီဘူးလေအခုတော့မစီဘူးပေါ့အိုးတက်တာနှိမ့်နှိမ့်နဲ့တက်တာဟောရှုခင်ကြည့်တော့ကြားပြီးတယ်ဘာမှမမြင်လိုက်တော့ဘူးဘဝလည်းဒီတိုင်းပဲဗျအောင်မြင်လောက်ရတာတန်းတက်တော့ကြတော့လေဘယ်လိုလို့ပစ္စည်းဥစ္စာဆုံးရှုံးမှမသိဘူးဘယ်လိုလို့ဂုဏ်သိက္ခာဆုံးရှုံးမှမသိဘူးဘာဖြစ်လို့ကိုလှုပ်တဲ့ကုသိုလ်ကိုတိုင်တန်ဖို့မထားခဲ့လို့အဲ့တော့တရားနာရတော့ဟုတ်တာပေါ့အာယုံဆိုင်ဘာဖြစ်လဲဇောကကုသိုလ်ပြန်ဖြစ်နေတော့ပြန်တွေးတဲ့ခါတိုင်းမှာအာယုံဆိုင်ပြီးလောက်ခဲ့တာမို့လို့ဒီတရားနဲ့ပတ်သက်ပြီးနားထဲမှာရှင်းနေတာပေါ့တချို့များတရားသာနာတာဘာပြောမှန်းလည်းမသိဘူးနော်အဲ့ဒါကြောင့်ပြင်းကြအဲ့ဒါအားလုံး10ချက်ရှိတယ်ဒါနသီလဘာဝနာဆိုစကားမလုံလောက်ဘူးအချက်ကြည့်ရင်လုံးစရာအများကြီးကျန်သေးတာပဲဒါကြောင့်ပြေးဆောင်အောင်လုပ်ရင်ပြေးဆောင်အောင်ရမှာပေါ့ဒါကတော့ကိုယ်သူနဲ့ပတ်သက်တဲ့ဇောတကယ်ဖြစ်ခဲ့ဖူးလားမဖြစ်သေးလားကိုပြန်မေးမဖြစ်သေးရင်ဖြောင်းတော့ဖြစ်ပြီးသားဆိုရင်ဆက်လို့တရားကကိုယ်သူနဲ့ပတ်သက်ပြီး2ချက်ကိုယ်သူနဲ့ပတ်သက်2ချက်ကိုယ်သူနဲ့ပတ်သက်တာကမလုပ်သေးရင်လုပ်ဖြစ်အောင်ကြိုးစားမယ်လုပ်ပြီးသွားရင်ထပ်လုပ်နေရမယ်ဘာဖြစ်လို့ကောင်းလို့လဲကောင်းတာကိုထပ်လုပ်တာမိုက်မဲ့လွန်းအောင်ကြတယ်လူတွေကကုသိုလ်ဆိုတာကလူချင်းလို့လုပ်တယ်ပဲတွေးတာမဟုတ်ဘူးကောင်းလို့ကိုလုပ်ရတာလေဒါနပါဋိဒါနပါဏာနုမောဒနာပေးတာမကောင်းဘူးပြောလို့တော့မယုံရင်လေကိုယ်မှရှိတဲ့ပစ္စည်းကိုပေးခြင်းလို့ပေးလိုက်ပစ္စည်းရောသွားတာမှန်တယ်ဒါပေမဲ့အဲ့လိုပေးရတာကိုကစိတ်ချမ်းသာတာစိတ်ကျဉ်းတာဒါမှမပေးခြင်းနဲ့ပေးလို့တော့မရဘူးနော်မပေးခြင်းနဲ့ပေးရင်တော့မရဘူးရောသွားတာကပစ္စည်းကိုရောတာတွေ့တိုင်းဒေါသဖြစ်တယ်အဲကုသိုလ်အကုသိုလ်ကွာတာအဲ့ဒါပဲဒီတဲ့မဲ့ပါတိဒါနကိုမှရှိတာလေအမြောက်ဝေးလိုက်တယ်အမြောက်ဝေးလို့ကုသိုလ်ခဏထားပါအောင်ကိုမှရှိတဲ့အစားတောင်တွေကိုသူများလည်းမျှစားတယ်ကိုမျှလိုက်လို့သူစားတာကြည့်စိတ်သိကျင်တတ်တာပဲဟောနောက်တစ်ခါကျရင်မျှကျင်တာပေါ့အဲ့ဒါတွေးလိုက်တိုင်းကျင်နေမဲ့ကိစ္စတစ်ခုကိုဘာဖြစ်လို့မလုပ်နိုင်ရမှာလဲလူတွေကကုသိုလ်ဆိုတာကလေရလို့လောက်တာရွယ်တွေးတာမဟုတ်ဘူးဗျာကျင်နေစရာကောင်းလို့ကိုလောက်တာပါဘာသာနဲ့မှမဆိုင်တာဘယ်သူပဲဖြစ်ပေးကြည့်ပေါ့ကိုကျင်နေတဲ့ဒီတိုင်းပဲပါဏာတိပါဒရှောင်ကျင်တာလေဘာသာနဲ့မဆိုင်ဘူးလေပါဏာတိပါဒရှောင်ကျင်တဲ့ပုဂ္ဂိုလ်ဘယ်သူအပြစ်ပြောမှာတော့လူမိုက်တွေကပြစ်ပြောမှာပေါ့မှန်တယ်လေတန်ခါရောသွားပြီးတော့မတတ်ဘူးဆိုတော့ကြီးကျလို့ကွာမုံနဲ့စားမယ်သူများဖတ်လာကြသူကစားလူမိုက်တွေကသာကောင်းတာကိုကြည့်ရတာလေဒါပေမဲ့ကောင်းတာမလို့ကျလူတွေကောင်းတာကိုလူချင်းပဲကောင်းတာမလုပ်နိုင်ဘူးအာဒိဏနာနာဒီတိုင်းပဲတခိုးတွေကဘယ်တော့မှအာဒိဏနာနာမချစ်ကျူဘူးဘာလို့သူကကျူးလွန်တာကိုပြီးတော့သူကဆင်ခြင်ပေးလိုက်သေးတယ်ဒီလိုမှမခွင့်ဘလို့စားမှာလေမဆိုင်ပါဘူးဗျာမကိုးပဲနဲ့စားတယ်လို့အများကြီးဒါပေမဲ့မကိုးပဲနဲ့စားတာသူမတွေးဘူးလေကာမေတုမိစ္ဆာစနာတွေဒီတိုင်းပဲပေါ့မလေးမိုင်းမဲတဲ့ပုံကိုပြောပြတဲ့ပုံကိုကြတော့မလေးဖြစ်နေလိုက်တာအဲ့ဒါကိုကိုကမမှားတော့လေမှားတဲ့လူကဘာပြောလဲဖះဖြစ်မဲ့โอเคပါကွာဘာဟုတ်ပါဘူးပြောခန်းတာလူမိုက်ကသာပြောတာကိုဖះကလေလူမိုက်ပြောတဲ့စကားနားမထောင်နိုင်ဘူးနာစခေါဒမဆိုရယ်ကိစီယေနဝေညူပရေစကားတော့နာဝေညူအမှားမှန်ဒီသူအမှားမှန်ဒီသူအမှားကမလုံးနဲ့အမှန်ဆိုတာလောရမှာပေါ့အခုကမဟုတ်ဘူးလေလူတွေကအမှားကြိုက်သူကသူတို့လုပ်တဲ့တိုင်မလုပ်တော့ဘူးအပြစ်ပြောတာဒီစိုက်စရာမလုပ်ဘူးအမှားမှန်ဒီသူကအမှားကိုလုပ်ပါဘလို့တော့တိုက်တော့မှလေဗျအမှားကလုပ်တဲ့ရမှာမဟုတ်တာဘယ်နိုင်ငံသွားလောမရရဲ့မလောမရလိုက်နာမရမလိုက်နာပါဘူးဆိုတဲ့ဟာယူလောက်ပါလို့တိုက်တွန်းကြတဲ့ကဒီလိုတော့မဟုတ်တာသီလတောင်မှစေတနာမဲ့လွန်တာလေဘာဖြစ်လို့ကိုယ်ဒုက္ခရောက်စေရင်တော့တိုက်တဲ့နိုင်ငံသွားဥပဒေမတူဘူးအဲ့တော့မလောပါဘူးသူသိနေတာဟာယူမင်းမလုံးမိစင်းနဲ့တော့တချို့နိုင်ငံတွေမထွေးရဘူးနော်အမှန်မပြရဘူးနော်ကို
3ပေးနေဘာဖြစ်လို့ကိုနဲ့သူနဲ့ရင်းနှီးတာမို့လို့စေတနာမထားခြင်းဘူးဆိုတာတော့မှသူရဲ့မကောင်းမှုကိုစီရောက်လာရင်သိက္ခာအကြောင်းပါမင်းခေါ်လာတဲ့လို့မင်းမပြောထားဘူးလားကံကြီးမကောင်းမှုကချက်ချင်းလိုက်လာတာဒါကြောင့်မို့ကိုကသူ့ကိုလမ်းပြပြီးတော့ဟဲမပြင်းနဲ့နော်မလုံးနဲ့နော်ဘာဖြစ်လို့သိနေလို့အဲကြောင့်နာသခုတ်တာသိလိပြောတာခုတ်တာဆိုတာဘေးငယ်တော့စရာဆိုအကျင့်နာမလုံးနဲ့နာသခုတ်တာမာစရိကိဉ္စီယေနဝေညုပရိဥပဝရေယောဥပဝရေဆိုတာအပြစ်ပြောတာ blame လုပ်တာကိုပြောတာအပြစ်ပြောလာနိုင်တဲ့မကောင်းတဲ့အကျင့်သေးသေးလေးဖြစ်နေပါစေနော်မလုံးမိစေနဲ့ဒါကပညာရှိတွေပြောတာပညာရှိဆိုတာဘွယ်ရပြောတာမဟုတ်ဘူးနော်အမှန်မှန်သိသူပြောတာအဲဥစ္စာဘွယ်ရနဲ့အမှန်မှန်သိသူကိုရောပြီးတော့ပညာရှိလို့ပြောလိုက်တော့အဲ့မှာလေးဘွယ်ယူပြီးတော့မိုက်ကြတာပါပဲနော်နောက်စဉ်းစားကြည့်ရှောင်းဒီလာမှာလို့တယ်ပါပြီးသားဒါပေမဲ့အော်ဆက်ကောင်အပါစာနာမရှိရတချို့ရှိတယ်သာလည်းမတတ်ဘူးခိုးလည်းမခိုးဘူးဒါပေမဲ့လူတွေလည်းဂိမ်းမဆိုင်ရှိတယ်တချို့ကဂိမ်းမဆိုင်မလို့ငါတို့ဥပဒေလိုက်နာမင်းတို့ဘာလို့ထက်တွက်မှာအဲ့လိုမျိုးဒီ robotic ခေါ်မှာပေါ့နော်စက်ရုပ်လို့လူတိုင်းအများကြီးပဲတွားနေတာကိုလည်းမကိုဘူးဘာဖြစ်လို့ငါကြောက်ဘူးမှမကိုတာမင်းတို့ဘာလို့ကိုရမှာတော့တဖြည်းဖြည်းနဲ့လေဥပဒေတော့လိုက်နာပါရဲ့လူသားမဆန်ဘူးဒါကြောင့်မို့သီလကဥပဒေလည်းလိုက်နာရမယ်လူသားလည်းဆန်ရမယ်ဒါကြောင့်လူသားဆန္ဒအပဆန္ဒဝေယဝေစာနည်းနည်းတော့လှုပ်ရှားတဲ့ထင်ရတာပေါ့လေဘာဖြစ်လို့လူတွေကိုလေးစားဆက်ဆံနေတာရယ်လူတွေလိုအပ်ချက်လိုက်လုံနေတာရယ်လှုပ်ရှားတဲ့ထင်ရတာဒါပေမဲ့ကိုအလှုပ်ရှားတဲ့ချိန်မှာကြည့်လိုက်သူများလာရှင်းပေးသွားတာအဲကြောင့်ဒီကကိုနဲ့မကွာထားရမှာလေစိတ်ဆိုတာတော့ဒီတိုင်းလွင့်မှာကိုနောက်တော့ဝိธีကြတော့တာရိုက်ပတ်သက်တာကစိတ်နဲ့ပတ်သက်တာကိုဒါကြောင့်မတွေးမိစေနဲ့လို့ပြောတာပါပသမိတ် remedy မနောပါပသမိတ်မကောင်းမှုနိုင် remedy ပြောတယ်မနောဆိုစိတ်ဟာမကောင်းတဲ့နေရာမှာပြောတတ်တယ်ကောင်းတာဆိုမတွေးကျင်ဘူးမကောင်းတာဆိုတွေးကျင်တာအဲ့ဒါကြောင့်လေကြုံခဲ့ပြီးအတွေ့အကြုံရမကောင်းတာကြုံခဲ့တယ်ကိုယ့်ကိုတော့ကပေးတယ်ကိုသိတာမင်းမတွေးပါနဲ့တော့လားကြက်တော့ပြောမရဘူးငါလေတွေးနေမိတာမဟုတ်ဘူးကိုကလိုက်တွေးနေတာဒေါသဖြစ်เสียကိုမှကြုံခဲ့ပြီးပြီလေသူ့ကြောင့်ကိုဒေါသဖြစ်ပြီးပြီဒေါသဖြစ်တော့ဘာဖြစ်လဲနာကျင်တာပေါ့အကုသို့တိုးတာပေါ့ဒါပေမဲ့ပါပသမေမကောင်းတာပဲတွေးနေမိတာအဲ့ဆိုဒီလိုပို့ဒေါသထွက်တာပေါ့မိထားလိုက်ကြက်တော့ပြောမမေ့ဘူးဒါပေမဲ့ကုသို့သတိရပါကြက်တော့ပြောသတိမရအောင်ဘာဖြစ်လို့စိတ်ကမကောင်းတာကိုပုံမှတ်မိတာလေကောင်းတာမြင်မြင်စစမမှတ်မိဘူးဟုတ်ပြီအခုမကောင်းတော့ဆိုပြောမယ်မကောင်းတာမှာကာယကံဝစီကံမနောကံကံ3ပါးရှိတယ်သူကစိတ်ကိုပြောတာနော်အခုကတွေးတာပြောတာလောက်တာမဟုတ်ကာယကံဝစီကံမနောကံကာယကံ3ပါးပါဏာတိပါဒအာဒိဏဒါနကာမေတုမိစ္ဆာစာရဝစီကံကဘုဒ္ဓဝါဒပိဒုနာဝါစာသုဒ္ဓဝါစာသံဖပလာပအဘိဇာယာပါဒမိစ္ဆာဒိဋ္ဌိကံမြောက်တာပြောတာနော်ဒါဆိုစဉ်းစားကြည့်အောင်ကာယကံဆိုတာကိုယ်နဲ့ကျွလွန်မှကံမြောက်တာအာကုသိုလ်စင်ကိုကြော်သွားရင်နော်အာကုသိုလ်ရဲ့ဒုစရိုက်ရဲ့ဒါဒုစရိုက်7ပါလို့ခေါ်တယ်
Detail when the Waraga, do I mohobo. I go to say. I go to the Mialo, do I have good one. How it ya? Kai again, Panadi Bada, Dame Piame Pame, Sime. To any da, and I could do it. Child out winning, tweet out, chit. Any a twig or counter point. Thunder quarter. I don't Kai again. To me, busy go, Madia, Logenda, Lassa Genda, Fatty people, no? Sabo do that. Twigga Agudo, you day, can come into the dime, Tuame, Mamelo, Twidaga, Agudo, Tuara Maraga, can di such a pair charge. Dima Bane, Conechega, Mepo, Mayaja. Get that way. Chimia Mepo Mira, Rodidabo. Mepo, Maya Boboa, Mabo, Ludwade. Agudo ye, do right. And detail what heady. This chene, Nino, Algo Jambo, Luede. Jago Jambo is a mamma canyabo. Shimmy Ama Candenebo, what can hobo. I don't know the magic. Di boa no boa neighbor Miyamuchi ko amakanamo can amakanada. Being tandalo Aku do down dila swani do like a posama. Aku to say good another Aku to Zosu Aku to say Kubionida Pavida Loba Loba Muga she Roda Muga ne Moha Muga ne Aku to say Sanaba. To say Madame Aku to be my pidali. I know a twego, Mammy Ben a lot Pim Labo, a job Pim Labo. Monora Wigia, a Yim Pitana. No Charlie. No chat. Yet I'm a Ludia. Being body. The Yega Pelida, Nang and Romeo Bessidwami. A Yeboma me bido. Nidabo Miala. Go Ginia, the Piaman, the Piala, Tamori Kimelare, or Yari, Chaldware. What a two of the Lunda. Yet not the one. Arane, DB, not an being bono. DB and the Bessie and the Logama. Counter Shima Moda, I'm a DB in Ale. The Yenaba Debbie, so you take count you go to a yin to because they're accountable, and you do a seaman, the Jammy am a pit dog, Tibons and a pit dog, and a Luby scenario. A Shimenji, Genomura Letema Shida, a Shimenji, owns on me, Peter, time is a yebabe. Did you thought we so in Jala Julia Biaba me, a pay about the did. The when always in and made a period so that really Jabwabari. Amigos Ogame, Apigos Ogame City, Polabari. Jesu can Genesity, Polabari, Gilomu Macon de a yana 20 de Dio Topiba. Never net go chillo, you tabades so de Mayma Tomo Yauja. I cheaper so that Pogo appeared. Minare, Yabola woman label, a bibiola warm label, a chitted, if you never came, qua, to other body. Dilo, Macona jury in a bees on the Yago, tones on Omuba, Nera mocha de Biola. Count at the Shamamba. Dilo, Macon, the Ajandian and bees on the Yago, also a Jamam Shida and Nangam Chesapeake, Yadio. Chesigua. No, a Gusula di Deme. Agudo Zomiandi. Mepogo, Tanai Mare, Zandia, Meow, Tanai Mare, the Madi, PSC, Sinai Mare. Kaigan was he come no gas with a Candriha, Julon the Bogo Dango, Ape Jazzy Bade, Dokam Yazi Bade. Dilum Macau, John in a piece on the Agudo to say, Julon, Java. To the other boy Buran. Shemia Tatin and Hogula. Lome Bogo, Dalum Yarabu. Tu Lumali,
လုံးမဖို့တားလို့မရတော့ဒါပေမဲ့အပြစ်ကိုပြောပြလိုက်တာလေလောက်ကြပါလွန်လန်းမမြင်ပါဘူးမိတဲ့ခုံချရင်ပူပါတယ်တဖြည်းနဲ့လောင်ရသေးမယ်ခုံချပါပဲခုံချရမလဲဒီနေ့မေဒါဆိုရှင်ဗျာဒီလိုဒီလို့ရောမကျွလွန်တော့ဘူးလားဆိုကျွလွန်ကျင်တာမှလည်းတွန့်သွားတာတွန့်သွားတော့ဘာဖြစ်ပြောလဲအရှင်ကထိန်တော့တိုက်တော့တိုက်တာပေါ့ဒါပေမဲ့ပွန်းယုံပဲလေဗျာအဲ့ဆိုရောရတာအဆင်ပြေတယ်ပြောတာတကယ်ချင်းနဲ့လွတ်လိုက်အဆင်ပြေသွားပြီဝုန်းနဲ့တော့တိုင်တော့မရဘူးနင်းရောမှာပဲဒီတိုင်းပဲရှော့တာဘီရမတရားကိုသင်ကြားခြင်းဟာကိုယ်မှရှိနေတဲ့စိတ်ကိုနားလည်အောင်ကြိုးစားတာကိုကျွလွန်မဲ့ဒုစရကိုတပြည့်နဲ့ရှော့ပြတာဖြစ်လာမှာကိုတော့ထိန်ပေးတာဒါပဲကြားသလောက်မရှိဘူးပြောကြားတယ်မရှိဘူးပြောလို့ရတယ်ဒီဖြစ်စဉ်မရှိဘူးပြောလို့ရတယ်ဒါပေမဲ့အကုသိုလ်စေမရှိဘူးဘယ်လိုတော့ပြောမှာဒါဆိုကောင်းတယ်စေမကောင်းတယ်စေကိုယ်မှရှိနေရပဲဘာညင်းနေတာပဲပြောမင်းပါဏာတိပါဒစကြင်ဖြတ်ချင်းရိုက်ကျင်နှက်ကျင်တဲ့စိတ်ရှိတာပဲဘာအခြေခံတာလဲဒေါသအခြေခံတာပေါ့ရှိတာပဲလေရတယ်ဘယ်မှမရှိပြောလို့ရတယ်ဖြစ်ရှိနေရပဲလေဒီနေ့အာဒိဏဒါနာသူမြတ်ပစ္စည်းကိုလိုချင်တယ်အချောင်းကိုလိုချင်တာရှိတယ်ကြိုးပို့ဒါကြောင့်မို့လာစားကြတာပေါ့ဒါကြောင့်မို့မတရားသိညတာပေါ့ဘာဖြစ်လို့လဲလောဘလေတချို့ကမောဟလေတချို့ကဒေါသလေအကျဉ်းနဲ့ဖြစ်မှာပေါ့ဒါရှိနေတာပဲလေဒါဆိုရင်အာကုသိုလ်စိတ်ကိုမှီပြီးလောက်တဲ့အကုသိုလ်တို့ဆိုတာရှိနေတာပေါ့တက်တဲ့နေရာရွေးလို့ရတယ်ကြည့်လိုက်ပါဏာတိပါဒရှေ့ပြီးဖြစ်တဲ့ခန္ဓာလုံးရင်အချုပ်ခံရမယ်ကျဲတာလုံးရင်ယောဂများမယ်တတ်တာလုံးရင်အသက်တိုးမယ်ကြိုက်တာကိုရွေးပါအဒိဏဒါနာသူများမပေးခြင်းတဲ့ပစ္စည်းကိုမတရားယူခဲ့မဲ့ဆိုရင်သုံးဖို့လက်စားခဲ့မဲ့ဆိုရင်ဒီပိတ်တာတဲ့ကောင်လေးမြင်တဲ့ပုဂ္ဂိုလ်ရှိတာကိုပြတဲ့ထက်ကကြော်ကုန်းယူလေလက်ကသူကပေါက်တူးလို့ဖြစ်နေတာလေကြော်ကုန်းခွာပြီးတော့စားနေတာတခြားမစားဘူးကြော်ကုန်းခွာပြီးစားနေတာအိုးထူဆန်းလိုက်တာဒီလိုတရားရရှိတာပဲဘာအပြစ်တွေများကျူးလွန်ခဲ့ပါလဲမေးတဲ့အခါမှာကျွန်တော်မျိုးဟာလူဘဝဖြစ်တော့ကဘင်းတစ်ပါးစီမှာတရားသူကြီးဖြစ်ခဲ့ပါတယ်လာစားပြီးတော့အမှားဝမှန်အမှန်ဝမှန်ဆောက်ပြခဲ့တာမို့လို့တဲ့ရွှေကိုဥစ္စာယတနာဆိုတာဘဝရဲ့ကြောကုန်းအဲ့ဒီကြောကုန်းတွေကိုချိုးတာနဲ့တူတဲ့လက်စားတာလုပ်ခဲ့လို့တဲ့ကျွန်တော်ရဲ့ကြောမှာရှိနေတဲ့အသားတွေကိုခွာပြီးတော့စားနေရပါတယ်လောက်ကြတယ်မမြင်လို့ခက်တာကမျက်စိနဲ့မြင်မှဆိုရင်တော့တတ်မြင်ရမှာမဟုတ်ဘူးမြင်နေဆိုရင်သိတယ်မြင်တာနဲ့သိတာမတူဘူးသိတာအရာရာကိုဖောက်ထွင်းပြီးသိနိုင်တယ်မြင်တာကကိုကာရရင်မမြင်တော့ဘူးเนาะအဲကြောင့်သိအောင်လို့ရှင်မြတ်ရဲ့ရှိကိုရှိလို့လားဟုတ်ပြီကိုမကျွန်းလုံးဘူးလေရှိရောဘာဂိဆိုင်ကြလို့ဂိဆိုင်ကြလို့လေကိုမမကျွန်းလုံးထားတာဒီပါဏာတိပါတာရှိပါစေလေကိုနဲ့မဆိုင်ဘူးတကယ်လို့ကိုမကျွန်းလုံးဘူးရှိနေရင်ဒါလည်းကိုနဲ့မဆိုင်ပြန်ဘူးဘာလို့ကိုမကျွန်းလုံးလဲဒါကြောင့်မကောင်းတာမလုပ်တာအကျိုးမရုပ်ဘူးကောင်းတာမလုပ်ရင်လည်းပဲအကျိုးကရုပ်တယ်ဒါကြောင့်မကောင်းတာဆိုရင်မလုပ်ရဘူးလူတွေကပြောကြတယ်ကျွန်တော်တို့ကမကောင်းတာလုပ်နေလို့လားမှန်ပါတယ်ကောင်းတာရောဘာလုပ်နေလို့လဲမကောင်းတာဆက်ချက်ရှိတယ်ကောင်းတာဆက်ချက်ရှိတာလေလူဖြစ်လာပြီဆိုရင်တော့အသိဉာဏ်ကိုခြေခံပြီးလူသားတွေအကျိုးရှိတာလို့ဖို့လိုတာပေါ့အဲ့ဒါအားလုံးကအတွေးပေါ်မှာမူတည်တဲ့အဲ့ဒါနောဒွါရဝိထိကြိုက်တာကိုကျူလွန်ခံရဖို့ပြင်တာအခုခံမှာလားဒီမှာ9ချက်အခုလည်းခံရနိုင်တယ်အခုဆိုဒီဘဝပြောတာပေါ့ဒီဘဝမှာလည်းခံရနိုင်တယ်တကယ်လို့ဒီဘဝမှာမခံရဘူးဆိုရင်ကောနောက်ဘဝမှာလည်းခံရနိုင်တယ်နောက်ဘဝမခံရရင်နေမမြင်မချက်ခံရမယ်ရှင်မြတ်ရေဒီတော့အခုဖြစ်စီခြင်းလိုက်တာအမဲကံနေမှာသွားနေပြီးတော့လောက်တတ်တာကိုအခုဖြစ်စီခြင်းတာကိုကံကအဲ့လိုမဟုတ်ဘူးဒါကြောင့်ကံကမျက်နှာမနိုင်ဘူးဒါဆိုရင်ကံကမပေးတာရှိတာကံမပေးတာရှိကိုမရှိဘူးရှိကိုမရှိဘူးကံမပေးတာမပေးသေးတာပဲရှိတာ
အဲ့တော့လူမိုက်တွေဟာတဲ့ကံမပေးသေးတဲ့အချိန်မှာလုံးချင်တာလုံးနေတော့အဟုတ်ထင်ကြဒါပေမဲ့ကံအကျိုးပေးပြီဆိုရင်တော့သနာစရာကောင်းလိုက်တဲ့ဖြစ်ဖို့အတန်နဲ့သူကပြမယ်ရုံနဲ့ပြမယ်ကိုတို့အမတို့သနာကြပါကျွန်တော်တို့ဒီမှာတော့လीဒါလူဖြစ်နေပြောနိုင်တာလူဖြစ်နေမပြောနိုင်ပဲနဲ့ဒုက္ခခံရတဲ့တော်ရအများကြီးဒါကြောင့်မို့ဒီဘဝမှာအကျိုးမပေးနိုင်သေးရင်ဟောဒီဆိုမပေးတာမဟုတ်ဘူးပြောင်းသွားတာပြောတာဒုတိယဘဝမှာမပေးနိုင်သေးရင်လည်းပဲဟောဒီဟောပြီနော်တတိယဘဝနဲ့နိဗ္ဗာန်မြောက်မခြင်းပေးမှာဒါဆိုရင်အပြည့်ကျွလွန်တဲ့ပုဂ္ဂိုလ်တွေအနေနဲ့ဒီဘဝမှာမခံရအောင်ဆိုရင်ဘယ်လိုလုပ်မလဲရှိတယ်တန်ဝေကဉာဏ်ခေါ်မှာပေါ့ဂုလိမာလာဒီဘဝသူမခံရအောင်ဒါမှမခံရတာပြောတာအသက်မခံရတာပဲရှိတာလက်ခံရတယ်လေပြစ်ခံတယ်လေဒါလည်းကံရဲ့အကျိုးဆက်ပဲတိုက်ရိုက်တာမခံရတာသူကရဟန္တာဖြစ်သွားတယ်နောက်ဘဝမရှိတော့ဒီဘဝအပြစ်ခံရတာပဲရှိတယ်ရိုက်ခံတာပဲရှိတယ်တော့ခံရစရာအကြောင်းမရှိဘူးဒါကြောင့်ကံတွေနဲ့ပတ်သက်ပြီးတချို့ကချက်ခံတဲ့ထင်တာမဟုတ်ဘူးချက်မခံတော့ပို့ဆိုတာပေါ့လူတယောက်ကိုရိုက်တဲ့အခါမှာသူကကိုရိုက်လိုက်ရင်ပြီးသွားပြီအဲ့လိုမျိုးနဲ့ချောင်းရိုက်ရင်ဒီတက်ပို့ဆိုတာဒီတိုင်းပဲကံဒါကြောင့်ဒီဘဝမှာကျွလွန်တာအပြည့်ရပါစေဆိုတာဥပမာလူနေနဲ့ကြည့်မယ်ပေါ့နော်ရပါစေဆိုတာပြီးသွားပြီကံအဟောသိမဟုတ်ဘူးလေမပြောင်းဘူးလေမတန်ဘူးသူကျွလွန်တဲ့အပြည့်နဲ့နောက်ဘဝမှာခံပါစေဒီပို့တန်တော့ဒါကိုကြတော့ကိုမျက်စိတက်ကိုမြင်နေနေတာခုနနဲ့ကြားကျင်နေတာခုနပြောပြီးပြီနောက်ဘဝမှာပေးရင်ပို့ဆိုးတယ်ဒီဘဝမှာပေးရင်လေအလုံးစုံသူအသက်သေးတာပဲရှိတာအဲ့ဒုက္ခကိုလေတစ်သက်လုံးအကြာကြီးမခံရဘူးတရမဇောပြည့်တဲ့အဆုံးစောနဲ့အကျိုးပေးကြည့်ဘဝလည်းပဲရတယ်ဒုက္ခလည်းပဲမကုန်တော့ဥပမာဆိုတော့ငရေကြတယ်ဆိုပါစို့ငရေဒီလိုဆိုဒီဘဝမှာအကျိုးပေးရင်သူငရေသားမဟုတ်လေလူသားလေဒီဘဝမှာအကျိုးပေးရင်ပြောတာလူသားငရေသားမဟုတ်ဘူးဒါဆိုရင်လူသားဆိုတော့ငရေလာဒုက္ခမကြည့်ဘူးလေဗျာကံကောင်းတယ်ဗျာဟုတ်လူတွေမကြည့်မနဲ့ဖြစ်မှာဆိုလို့ပါနော်နည်းနည်းဖြည့်သိပြတာပေါ့ဒီဘက်မှာပေးတာဖြည့်နေလို့ပြောတယ်တချို့ကပြည့်စင်နေတာအခုကြည့်လူသားအနေနဲ့ခံရတယ်ဆိုတော့ဒီဘက်မှာဒါကလူသားလူဒီငရဲကအတ္တမဆိုပေါ့ဘဝပဲရွေးခန့်ကြည့်လိုက်အောင်ဒါဘယ်သူမှမရွေးချင်ဘူးဟဲ့အခုလာတတ်ပါအခုပေးပါဟုတ်ပြီပေးပါပြီတတ်ပါပြီတဲ့အခုကျူးလွန်တဲ့ချိန်အသက်ခံတဲ့ချိန်တွက်ကြည့်အောင်လေအသက်ကတဝက်ကျိုးနေပြီအသက်50မှာဒုက္ခရတယ်ဆိုပါစို့ဒီ50သူမခံခဲ့ရဘူးလေဒါပေမဲ့ကျူးလွန်တော့အခု50မှာအသက်ခံရဆိုပါစို့ပုံမှန်ကျန်တဲ့25နှစ်လည်းသူမခံရဘူးဒါဆိုရင်သိစင်မပြေဘူးပေါ့လူမိုက်တွေးနေတွေးတာပါနဲ့ဖြည့်သိပ်ပြတာပေါ့လေအဲ့ဆိုမတန်ဘူးသူတို့ကလုံးမတန်ဘူးဒါကြောင့်မို့ငရဲကြစေငရဲဆိုတဲ့အတိုင်းငရဲမှာလေနေရတဲ့ကုသိုလ်စိတ်လုံးဝမပေါ်ဘူးရှင်းပြတယ်ကုသိုလ်ဇောလုံးဝမဖြစ်ဘူးကုသိုလ်ဇောလုံးဝမဖြစ်ရင်ကုသိုလ်ကံမရှိဘူးအဲ့ဆိုငရဲကလွတ်တဲ့ဆိုတာမှလူဖြစ်ဖို့မစင်စားနဲ့အဲ့ဆိုငရဲမှာတဘောခံပြီးပြီဘယ်တော့ကြာဦးစမသိဘူးငရဲကလွတ်ပါပြီတဲ့သူမှကုသိုလ်ဇောမှမရှိတာနောက်ထပ်တယ်လာမယ်မြတ်သွားပြသူကငရဲကြပြီးတဲ့လူတွေပေါ့နော်ချက်ချင်းငရဲမတော့ဘူးငရဲကြည့်ပြီးရင်ငရဲငယ်ရှိတယ်အဲ့ဒီငရဲငယ်ကလောပြီးတယ်ပိဋ္ဌာအတုရကဖြစ်တယ်ပိဋ္ဌာအတုရကကြော်လာပြီးမှတိရစ္ဆာန်ဖြစ်တယ်ဆိုတော့နဲတော့မဟုတ်ဘူးပေးသွားတာကံတွေကအဲ့တော့မြန်လူတွေကဒီဘဝမပေးသေးဘူးလားအဲ့ဆရာတော်ပြောအဲ့ဒါပဲဒီဘဝမှာအကျိုးမပေးတော့လူတွေကပုံမိုက်တယ်သေခြင်းဆိုတဲ့သူရဲ့သေခြင်းဟာလူတွေဘဝမှာလည်းဆိုမှနောက်ထပ်တစ်ဆုံးနောက်ထပ်တစ်ဆုံးနောက်ထပ်တစ်ဆုံးမှမလို့သေခြင်းဆိုလို့ပေါ်တာလူတွေကြတော့ဆဲတယ်တဲ့မဟုတ်ဘူးဆရာတော်က remind လုပ်တာဘာဖြစ်လို့ခက်တာကဒါမျိုးကိုမလို့ချင်ဘူးအခုခံစီချင်တာကန်နေနော်အဲကြောင့်ဒီလူမိုက်ဖြစ်စီနေနှစ်ဒုစရိုက်မကျွလွန်မိစေနဲ့
အာကုသိုလ်တော့ဖြစ်မှာပေါ့ဗျာအာကုသိုလ်ဖြစ်လို့အပယ်ကြတာမဟုတ်ဘူးပြောပြီးသားအာကုသိုလ်မဖြစ်လို့မက်ဖို့မရတာအခုရောမက်ဖို့ရနေလို့လားရှင်းရှင်းလေးတရားမှမရသေးအခုသင်တဲ့ဘုန်းကြီးတော်မရသေးအဲ့ဒါမျိုးအာကုသိုလ်ဖြစ်တာကိုဂယုမဆိုင်ဒုစရိုက်လုံမီမှာကိုတော့ဂယုဆိုင်ဒါပေမဲ့တတိထားနော်မနောဒဝိထိဆိုတဲ့အတိုင်းဒီမှာတောင်းပါတယ်အဲ့ဒီအာကုသိုလ်ကြောင့်တွေးတာများရင်လက်ပေါ်ရောက်လာတာနော်ပါးစပ်ပေါ်ရောက်လာတာနော်ဆိုလိုတာကာယကံဝစီကံဖြစ်လာတာနော်တွေးတာများရင်အဲကြောင့်မတွေးတာအကောင်းဆုံးမကောင်းတာပြောတာပါအဲကြောင့်ဘုရားကတစ်အာကုသိုလ်နဲ့ပတ်သက်ပြီးနိလန့်ပေးခဲ့တယ်ကျွလွန်ခဲ့ဘူးရင်မိထားလိုက်ဘာဖြစ်လို့မနောဝိတိထပ်ဖြစ်မှာဆိုတော့ထပ်ဖြစ်ရင်ပိုနာတယ်အရင်ကလောက်ခဲ့တဲ့အတိုင်းအခုပြန်နာကျင်တယ်တကယ်လို့သာတဲ့ကျွန်တော်မျိုးသို့မဟုတ်ဒီပြီးတော့သိခဲ့မယ်ဆိုရင်မကျွလွန်ခဲ့ဘူးတချို့ဆိုရင်တာဝေကဆန်းဆန်းနဲ့လေသံကိုပေးခဲ့တဲ့လူတွေရှိတယ်ကျွန်တော်သာသိခဲ့မယ်ဆိုရင်ဒီအပြည့်မကျွလွန်ပါဘူးသိနောက်ကျသွားပြီလေဘယ်ဘောမှာဘာဒုက္ခတွေဘယ်လိုခံရကိုလည်းမသိဘူးအဲ့ဒီစကားပြောကြတဲ့ကသူ့ရဲ့စိတ်ထဲမှာကိုစဒါကျွလွန်တာမဟုတ်ဘူးနော်ကျွလွန်ပြီးသားကိုပြန်တွေးတဲ့အခါမှာပြန်ပေါ်တော့စိတ်ထဲမှာမကြည်မချင်းမကြည်မြတ်ဖြစ်တာကိုစအကုသိုလ်ထပ်ဖြစ်တယ်ဒါကြောင့်မို့ဒီအပြည့်ကျွလွန်မိတယ်ဆိုရင်မေးနိုင်အောင်ကြိုးစားပါမေးထားပါပြောလို့မရဘူးအဲ့တော့စိတ်ကထူးဆန်းနေပြန်တဲ့ပိစုပန်နာခဲ့ဘဝကလူပိစုပန်မှာနေတယ်ဒါပေမဲ့အတွေ့ကအတိတ်ကိုပြန်သွားတယ်နာကသွားနေတယ်အဲကြောင့်ပိစုပန်မှာလူကမနေဘူးဘုရားကပိစုပန်နေတာရာပေမိအခုချိန်မှာပဲနေဒါဘဝသက်ပြောတာမဟုတ်ဘူးနောက်လာမယ့်နိုင်ရအနာဂတ်အဲ့ဒီနိုင်အတွက်ကိုသွားကြိုသွားတွေးနေတာအဲ့လိုမျိုးနဲ့အခုလက်ရှိရောက်နေတာကအခုဆို9နိုင်တိခုနမတို့ခင်ကိစ္စကိုပြန်တွေးနေတာပြောစဲဆိုတွေးကိစ္စမရှိဘူးကိုယ်စိတ်ကိုဖြစ်စီမှာတော့တွေ့ရအမှားပဲဒါကြောင့်တစ်မကောင်းတော့ဆိုရင်မေးနိုင်အောင်ကြိုးစားဘာဖြစ်လို့မမေ့တာလဲကြောင်းပါခဲ့ဒါကြောင့်အကုသိုလ်လုပ်တဲ့အခါမှာအားပါမလို့နဲ့ထင်ရှားမဖြစ်စေနဲ့ထင်ရှားဖြစ်ရင်မေးလို့သူမေးလို့မရတာဒါရောနော်နှစ်မကျွလွန်သေးတော့ထိနိုင်အောင်ကြိုးစားမကျွလွန်သေးပြောလို့မရဘူးလေသူကကျွလွန်တတ်တာကိုထိနိုင်အောင်ကြိုးစားဟုတ်ပြီနော်အခုစတော့ပြန်တွေးတဲ့အခါမှာပေါ်တယ်ဆိုတာအဲ့ဒါဘာခေါ်တောင်ဆိုရင်ဝိဘူတာထင်ရှားတာနောတော်ဝိတိမှာ2မျိုးရှိတယ်ပြောခဲ့တယ်လေဝိဘူတာရဲ့အာဝိဘူတာရဲ့ထင်ရှားတာတချို့ဟာကြတော့ပြန်တွေးတာမှမပေါ်ဘူးအခု10ရက်ရှိပြီ2022တလပိုင်း1ရက်နေ့ကဘာပြည့်စားခဲ့ပါလဲရှင်ပြရေအဲ့ဒါတွေးလို့ဘာထူးလို့လဲဒါဆိုပြီးခဲ့တာမကောင်းတာတွေးလို့ဘာထူးလို့လဲပြောဒါမှတွေးတယ်နော်စားရတာမတွေးတာဒါပေမဲ့လောက်တာကြတော့တွေးတယ်လေအာကုသိုလ်တို့တာမတွေးနဲ့ပေါ့ဒါကြောင့်သူကထင်ရှားတော့တွေးလို့ရတယ်မထင်ရှားတော့တွေးလို့မရဘူးဒါကြောင့်အာကုသိုလ်ကြတော့တဲ့ဝိဘူတမဖြစ်စေနဲ့နောက်ထပ်ပြန်တယ်အဝိဘူတရှိတယ်ဟုတ်ပြီနော်ရမယ်နော်အဲဆိုရင်နံပါတ်1ဝိဘူတာယောဝိတိတောင်းပါတယ်ဒါကြောင့်တောင်းဆုံးရင်ဒရာရမဏဝါဒနောက်ထပ်တစ်ခုရှိတယ်အဝိဘူတဘင်္ဂဆလနာဘင်္ဂဝိစေတာရောဝိဇံဇော9ချက်တောင်းမဖြစ်ဘူးတောင်းမဖြစ်ဘူးဟာရှင်ဗျာဒီမှာတယောက်ရေးကြည့်တာနော်19ချက်မပြည့်ဘူးမှန်တယ်ရုပ်ထီမှာ19ချက်ပိဿရဝိထီမှာ19ချက်တယ်နောက်တော့ဒီမှာ19ချက်မရှိဘူးစိတ်ကမြန်တာကို
second je bi ma da piya ma se ai sei ga ni dong ne lu ye thong thong thang thang phit ni ma bo set ja do mien ne noအဲ့ဆိုရင်နှစ်ဝီထိရှိမယ်တရားအောင်ဆုံးတဲ့တရားရမဏဝါဒရဲ့စောဆုံးတဲ့သုံးနာဝါဒနှစ်မျိုးဒါပေမဲ့အောစရာကောင်းတာကပင်စတော်ဝီထိမှလို့ပေါ့နော်ဇောမပါတဲ့ဝီထိကမရှိဘူးအဲကြောင့်မတွေးမိစေနဲ့ပင်စတော်ဝီထိမှနည်းနည်းပြန်ပြီးတော့ record လုပ်ကြည့်တဲ့အတိမန္တာရောဒါအောင်ဆုံးတယ်ဒါအောင်ဆုံးတဲ့သူကဇောပါပြီးသားပြီးတော့နံပါတ်2မန္တာရောသူကတိရမ2ကျင်းသုံးမ3ကျင်းပေါ့2ကျင်းပြော3ကျင်းပြောသူကဇောပါတယ်ပြီးတော့ပရိဒရောမထင်ရှားတဲ့ဝိတ္တိသူကတော့4ကနေတော့6ထိဆိုတော့ဇောမပါတော့ဘူးဗျာဘိုးတော်ဆုံးတာလေကံကြီးအောစရာဇောမပါလို့ဆိုရင်ကံမမြောက်ဘူးကံမရှိဘူးကုသရမောအကုသရမောမြင်တဲ့ဆိုယုံကြားတဲ့ဆိုယုံပဲနော်ပြီးတော့နံပါတ်4အတိပရိဒရော30ကနေတော့15အဝေးကြီးဝိရိယမပြည့်ဝင်ကဆလနာရှိတာ4ဝိတ္တိဟုတ်ပြီနော်အလုံးစုပေါင်း15ဝိတ္တိရှိတယ်အဲ့ဒီ15ဝိတ္တိမှာနံပါတ်1တဝိတ္တိအတိမန္တရနံပါတ်2က2ဝိတ္တိရှိတယ်2နဲ့တော့တိရဘဝ2ကြိမ်သို့မဟုတ်3ကြိမ်3ဝိတ္တိပဲဇောပါတယ်15ဝိတ္တိမှာဇောပါတာ3ဝိတ္တိပဲပါတာနော်ပြန်ကြည့်ပေးပါအဲ့3ဝိတ္တိပဲအကုသိုလ်ကုသိုလ်ဖြစ်တာလေကျန်တဲ့12ဝိတ္တိကကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူးဒါပေမဲ့မဖြစ်ဘူးလားဖြစ်ခဲ့တယ်ထူးဆန်းတာကြည့်မတော်တာမှာအတွေးဆိုတာကြီးကြောက်စရာကောင်းတာပြောတာတရားပါပါမပါပါဇောပါနေတာကံမြောက်ပြီဒါကြောင့်မကောင်းတာမတွေးနဲ့သာစိတ်ဓာတ်ပရိယောဒပနစိတ်ကိုဖြောထားဘာဖြစ်လို့ကံကြံလို့တနေ့ပြောမယ်ဆိုတော့မက်ဖို့မရနိုင်တော့ဒါပေမဲ့ကောင်းတာဆိုရင်တွေးကောင်းတာတွေးတာနဲ့ကုသိုလ်ပါပြီတဲ့ဒီဘောမှာထင်ပါတယ်နော်မြင်ကြားနဲ့စာတီနဲ့မတူဘူးတွေးရရကြောက်စရာသိကောင်းတယ်ဒါကြောင့်မို့မဲဖို့တားတာနဲ့သူပဲမဲဖို့ရအောင်လုပ်တာနဲ့သူပဲဒါကြောင့်မို့ရှုတဲ့အခါမှာလေဝင်နေထွက်တယ်ဝင်နေထွက်တယ်ဆိုမြင်နေမှကြားနေတာမဟုတ်ဘူးသူအဲ့ဒါကြောင့်မဲဖို့လဲရစေတာသူပဲမဲဖို့တားစေတာနဲ့သူပဲတွေးရတယ်ဒါကြောင့်ဘုရားကသဗ္ဗပပတ္တအာကရဏကုသလတုပံတံပရာဟုတ်ပြီမကောင်းတာဆိုရင်လုံးဝမလုံးနဲ့ကာယကံဝစီကမနောကံသုံးခုစလုံးပြီးတော့ကုသလသဥပတံပတာကုသလလုံးကာယကံဝစီကမနောကံပဲဒါပေမဲ့သာစေတံပရိယောတပနံစိတ်ကိုတော့ရှောင်ထားကုသလုံးနဲ့အကုသိုလ်ဖြစ်တတ်တာကိုနော်တွေးတော့ကတော့ကုသိုလ်ပဲတရားထိုင်တဲ့မို့ပို့သိပါတယ်။မင်းဆရာတော်ပြောတော့ဝင်ထွက်ပဲ။အဲကြောင့်လည်းမဟုတ်ဘူးအိမ်သွားသူနဲ့သွားဖြစ်ကုန်တာ။ဘလို့စိတ်ကတန်းရှင်းမှာတော့စိတ်မတန်းရှင်းရင်မဲ့ဖို့မရဘူးလေ။ဘာဖြစ်လို့မရတာလဲ။အကုသိုလ်ဆိုတွေကတားတာကိုဒါဆိုရင်မကောင်းလို့တွေးကိုမတွေးနဲ့။တွေးဘာဖြစ်တော့တွေးရင်ပြောတော့မှာ။တွေးရင်လောက်တော့မှာ။ဒါဆိုကံကဆင့်သွားတာလေ။မနောစိတ်ထဲမှာလည်းအာကုသိုလ်ကံပါပြီးသားပြောတဲ့အခါမှာအာကုသိုလ်ကံပါပြီးသားလုပ်တဲ့အခါမှာအာကုသိုလ်ကံပါပြီးသား3ကျဆွဲမှာတော့မပြတ်ပဲရှိမှာတော့အဲကြောင့်ဦးဇင်းတို့သန္တရာမှာလေမကြဘဲနဲ့ရှေ့ကိုဆက်နောက်မဆုံးနဲ့ရှေ့ကိုသွားနေတာလေတခြားကြောင့်မို့ကံအားကောင်းတာ3ခုတွန်းနေမှာတော့ဗျာဘလို့လို့ရမှာတော့အကြည့်လေဒါကြောင့်မို့ကားမှာလည်းဒီတိုင်းပဲလေအင်ဂျင်ကြီးတယ်ဆိုတာတခြားမဟုတ်ဘူးတွန်းအားကောင်းတာပြောတာတွန်းအားကောင်းရင်ထည့်ရတာလည်းများတယ်အဲ့ဒါအခုတဖြည်းဖြည်းနဲ့အင်ဂျင်ကိုသိပြလိုက်တယ်ဒါပေမဲ့တာဘိုကိုထည့်ပေးတာမြင်အောင်လို့ဒါပေမဲ့ကန်ကောင်းတာကအင်ဂျင်သေးတော့လေသာမန်နင်းတဲ့အချိန်မှာဆိုတာဘိုကမလိုအပ်ဘူးသိမမြင်အောင်ပေါ့ကောင်းတဲ့နေရာမြင်ရတော့ကိစ္စမရှိဘူးတခြားကိုမြင်ရတော့ကိစ္စရှိတယ်ဒီတိုင်းပဲနိဗ္ဗာန်မြင်ရတော့ကိစ္စမရှိဘူးအဝေးစီမြင်ကြတာတော့ကိစ္စရှိတယ်လေဗျာအဲ့တွန်းတိုင်းမကောင်းဘူးအဲ့ကြောင့်ကုသိုလ်နဲ့တွန်းတာကိစ္စမရှိအကုသိုလ်နဲ့တွန်းတာတော့ကိစ္စရှိထူးဆန်းတာကမြင်ကြားနံစားထိမှာမြင်ကြားတဲ့အကုသိုလ်ကုသိုလ်ဖြစ်ချင်မှဖြစ်တာဒါပေမဲ့တွေးတိုင်းတော့
အာကုသိုလ်လည်းဖြစ်တယ်ကုသိုလ်လည်းဖြစ်တယ်ဒါကြောင့်မို့တွေးတာကိုရှောင်ပေါ့အဲ့တော့မင်းကြောင့်မတွေးနေတယ်ဘာညာကိုယ်ကတော့လုံနေတာတချင်းစာသားများသူဘဝထင်နေတာမသိကိုကတော့ပတ်စံရလို့ဆိုလိုက်တာပဲကိုကတော့ဟိုထင်းနော်ဒါဆိုရင်တတိယလိုက်တာသမီးစံတတိယလေးအာကုသိုလ်တိုးလေးအာကုသိုလ်တိုးလေးမေးလို့မရလေးမေးလို့မရတဲ့အာကုသိုလ်တိုးလဲနေတာတန္တရာလဲစီခြင်းလို့လဲတာမဟုတ်ကိုယ်နဲ့လဲခြင်းလို့လဲနေတာသမုဒိယအောင်များဘာအောင်မိနေမသိအိုးနော်အဲ့ဒါကိုတချို့ပုဂ္ဂိုလ်ရပြောသေးတယ်နင်းကြတော့တတိယပုံမရဘူးငါအကုသိုလ်ဖြစ်မှာဆိုတော့ဒီမရတာပြောငါအကုသိုလ်ဖြစ်နေလို့လားမဟုတ်ဘူးမင်းကအကုသိုလ်ဖြစ်တာမဟုတ်ဘူးဒါပေမဲ့နေကိုတွေးတိုင်းငါအကုသိုလ်ဖြစ်တယ်ဒီခန္ဓာအကုသိုလ်မှာမဟုတ်ဘဲနဲ့ဒါပေမဲ့အဲ့ဒီခန္ဓာအကြောင်းတွေးတာအကုသိုလ်ဖြစ်တယ်လေမင်းတူတယောက်တွေးကြည့်ချစ်တဲ့သူရွေးမုန်းတဲ့သူရွေးတွေးကြည့်အဲ့လူကြောင့်တွေးကြည့်တွေးတာနဲ့အကုသိုလ်ဒါကြောင့်မို့လေငါလေအကုသိုလ်တို့မှဆိုလို့နင်းအကြောင်းငါမတွေးမိဘူးဟိုတော်တော်နာမိုက်လို့အေးလီနင်းတော့ရစ်ဆိုင်ပြီပေါ့အေးတကယ်တော့ကိုဟိုနေဒါကြောင့်ထုတ်ပြောလို့မရဘူးကုသိုလ်ဆိုတွေးမတွေးပဲနေလို့မရဘူးဘာဖြစ်လို့သိနေတာမှမဟုတ်တာရှင်းနေတာကိုဒါကြောင့်မို့ကုသိုလ်ဟာအောစရာကောင်းတယ်သွားလုံးစရာမလိုပဲနဲ့ကုသိုလ်ဖြစ်တယ်အကုသိုလ်တူတူပဲသွားလုံးစရာမလိုအကုသိုလ်ဖြစ်နေတာအဲ့ဆိုစဉ်းစားကြည့်မဲ့ဖို့တားနေတာမဲ့ဒီစိတ်မိတ်ကလေးကတားနေပြီဘာဖြစ်လို့တွေးနေလဲအဲ့ဆိုရင်မဲ့ဖို့ရတာလဲဒီစိတ်မိတ်ကလေးကမဲ့ဖို့ရနိုင်နေပြီအဲ့ကြောင့်မကောင်းတာဆိုရင်မတွေးပါနဲ့အဲ့ဒါပဲတစိတ်တပရိယောတပနာစိတ်ကိုရှင်းအောင်တော့ဘာဖြစ်လို့ရှင်းအောင်ပြောတာလို့ဆိုရင်ကုသိုလ်ဖြစ်တာအကုသိုလ်ဖြစ်ကုသိုလ်ဖြစ်တာအကုသိုလ်ဆိုတာမတတ်ရှင်းပြောတာကုသိုလ်ပဲဖြစ်အဲ့တော့မဲ့ဖို့လာမှာပေါ့အဲ့ဒါရှင်းတယ်ခေါ်တာနော်ကျွန်တော်မျိုးတော့အမိုက်ကြတော့ရှင်းတယ်စိတ်ပြောတော့မရှင်းဘူးခံပေါ့နော်ဒီတော့ဆိုရင်ဒီတော့ပြီးထင်ပါတယ်ဒါမလို့တော့ဝီတိမနေ့ကညတစ်ခါထပ်ဆက်တာပေါ့နော်အေးစေးပေါ့တော့ကြတာပေါ့နော်မသိမင်းတော့ကြတာပေါ့မနေ့ကမသိတဲ့ဆက်တင်ပါပဲမနေ့ကမသိတဲ့ဆက်တင်ပါပဲရှင်ပြရဲ့တင်းနေပြီးဖို့ဆိုရင်ရှင်ပြတင်ပါမသိဆက်တင်လို့မပူနဲ့လေကြားထဲမှာနားရလို့ရှိအောင်ပေါ့နော်မသိတဲ့တော့တင်နေအောင်ပါပဲဒီတိုင်းပဲဒီဗီဒီယိုလည်းမသိသေးရင်တက်လို့မှာပဲဆိုဒါမှပြောတာပါတင်လို့သာရှိတာတက်သူကမရှိဘူးလေတင်တဲ့သူကမသိသေးရင်တင်မယ်တက်တဲ့သူကမဟုတ်သေးတော့မသိတဲ့နားမောသဘောပါဗျာကိုရဲ့ဘဝထဲမှာပေါ့နော်မသိသေးတာသိတာပြီးတော့မရှောင်နိုင်တာရှောင်နိုင်တာလေပြီးတော့မဆောင်နိုင်တာဆောင်းနိုင်တာလေဆိုတော့ဒါညက်ပါပဲကြိုးစားပါဘယ်သူမှတိုက်တွန်းလို့မရဘူးကိုမလုပ်ချင်ဘာမှတိုက်တွန်းလို့မရဘူးဒါပေမဲ့ကိုလုပ်ချင်ဘယ်သူမှတားလို့မရဘူးဒါနသွားမလို့နဲ့ပြောလို့ရတယ်ဒါပေမဲ့ကိုယ်တော့မဖြစ်ပါနဲ့ပြောလို့မရဘူးဒါမလို့တော့ဘူးကြည့်ပဲเนาะအဲ့ဆိုရင်ကြိုးစားရင်ပြန်နိဗ္ဗာန်နဲ့နီးနေပါပြီเนาะနိဗ္ဗာန်နဲ့နီးဆိုဘဂုသားပြောတာမဟုတ်ဘူးဘဂုမှရှိတယ်နိဗ္ဗာန်ရွာတဲ့အဲ့ဒါပြောတာမဟုတ်ဘူးเนาะနိဗ္ဗာန်နဲ့နီးဆိုတာအာဟုသောနဲလေးနိဗ္ဗာန်နဲ့နီးလေးပဲเนาะဒါကြောင့်တရားချစ်ခင်တော်စင်များနေမိမိတို့ကရှင်းတန်းစဉ်ကာလမှာမကောင်းတော့စဉ်တွေးကိုမတွေးပါနဲ့ပြောလဲမပြောမိစေနဲ့လုံးလဲမလုံးမိစေနဲ့ကောင်းတော့ဆိုရင်တွေးလဲတွေးပါပြောလဲပြောပါလုံးလဲလုံးပါကောင်းတာတွေကိုလုပ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပန်းချမ်းဖြစ်တဲ့သိမြင်ကတရားစာရှိတဲ့အရိယာသူတော်ကောင်းများမျက်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံဒိဋ္ဌတုဗုဒ္ဓသာသနာစီရံဒိဋ္ဌတုဗုဒ္ဓသာသနာစီရံဒိဋ္ဌတုသာဓုသာဓုသာဓုလည်းကိုယ်ကျမ်းစိတ်ချမ်းသာကြပါစေ